အားလုံးပဲမင်္ဂလာပါခင်ဗျဒီတစ်ခါတော့ကျွန်တော် unit 8 unit 9ပေါ့နော် table အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့ table ဒီ video ထဲမှာtable ကိုဘယ်လိုဖန်တီးမလဲပြီးတော့ insert ဘယ်လိုလုပ်မလဲပြီးတော့ importing ပေါ့နော်ဒီသုံးခုကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ PowerPoint file လေးကိုကျွန်တော်ဖွင့်ကြည့်ရအောင်ကျွန်တော်ရဲ့ PowerPoint file လေးကဒီထဲကဟုတ်ပြီnew slide လေးတစ်ခုယူကြည့်ရအောင်ဒီကနေ new slide ကနေဒီကောင်လေးယူကောင်းမလဲ title and content လေးကိုယူလိုက်မယ်ဆိုတော့ဒီလိုlayoutရှိတဲ့ဟာလေးကိုကျွန်တော်တို့ယူမယ်ဆိုရင်ဒီမှာခေါင်းစဉ်လေးပေးလိုက်မယ် creating table in PowerPoint ဆိုပြီးတော့ကျွန်တော်ခေါင်းစဉ်ပေးလိုက်ပါတယ်ဒီနေရာမှာကျွန်တော်အစားထိုးမဲ့ဒီအစား insert လုပ်မဲ့ဟာလေးရှိတယ်ပေါ့နော်အဲ့မှာ table ရှိတယ်chat ရှိတယ် smart art ရှိတယ် 3D model တွေရှိတယ်ကျွန်တော် in table ကိုရွေးလိုက်တဲ့အချိန်မှာဘယ်လိုပေါ်လဲဆိုတော့ insert table ဆိုပြီးတော့ဒါလေးပေါ်တယ်ပေါ့နော် number of column ဘယ်နှခုလိုချင်လဲကိုလိုချင်တဲ့ column ကိုရိုက်ထည့်လိုက်ပါကျွန်တော်6ခုလောက်ယူလိုက်မယ်ဒီကောင်ကို4ခုလောက်ကိုယူကြည့်လိုက်မယ်ဆိုရင်ဘယ်လိုပေါ်လာမလဲကြည့်ကြည့်အောင်အဲဆိုရင် column 6ခု row 4ခုနဲ့ column တစ်ခုပေါ်လာပါတယ်နောက်တစ်ခုကကျွန်တော်တို့ဘယ်လိုဒီ table လို့ဘယ်လို create လုပ်မလဲဆိုတော့ insert တဲ့နေတမယူကြတိုင်းအလုံးကိုကြိုက်တဲ့ row နဲ့ column ကိုရွေးပြီးတော့ရပါတယ်ဒါနောက်တစ်နည်းပေါ့နော်နောက်တစ်နည်းက insert တဲ့ကနေ insert table ကခုနကတော့အတိုင်းပါပဲခုနကတော့အတိုင်း file 2ကိုကြိုက်တဲ့ row column ရိုက်ထည့်လိုက်ပါဒါဆိုရင်အဲ့လောက်ရတယ်ပေါ့နော်ဆိုတော့ဒီကောင်လေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်ဒါ insert လုပ်လို့ရတဲ့နေရာလေးတွေကျွန်တော်ပြောပြတာပါဒါကိုလည်းကျွန်တော်ဖြတ်လိုက်မယ်ဒီ layer ကိုဖြတ်ခြင်းတဲ့ချိန်မှာအထဲမှာကျွန်တော်တို့လုပ်ထားတဲ့ဆိုရင်အထဲမှာကာစာကိုချထားဆိုရင်ဖြတ်လို့ရမှာမဟုတ်ပါဘူးဒီကောင်လေးကိုအပြင်ကနေ select လုပ်ပြီးတော့ delete လုပ်ရမှာဖြစ်ပါတယ်ဒီကနေ draw table ဆိုတော့ရှိပါတယ် draw table ကဒီ Microsoft PowerPoint ထဲမှာတော့အဲ့လောက်ကြီးအသုံးမဝင်ဘူးဗျကျွန်တော်တစ်ခုလောက်ပြချင်မယ်နော်draw table နဲ့ကျွန်တော်တစ်ခုဆွဲချင်မယ်ဆိုတော့ဒီတိုင်းပဲဒီ text box ပုံစံလိုမျိုးကြီးပဲရတယ်ဗျဆိုတော့အဲ့လိုဖန်တီးမယ်ဆိုရင်လည်းအဆင်မပြေဘူးဗျဆိုတော့ဘယ်လိုလုပ်လဲရှိလဲဆိုတော့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီကနေအဲ့လိုထပ်ပြီးတော့ draw လုပ်ပါနော် draw လုပ်ပြီးတော့လုပ်လို့ရတယ်ဒီမှာတစ်ခုနှစ်ခုသုံးခုရပြီ insert ထဲကနေ draw အရေးပေါ်ဆွဲဖို့လိုတယ်ဆိုတော့ဆွဲဖို့နော်တစ်ခုနှစ်ခု smart တော့မကြောက်ရ draw ထဲကနေဆွဲရင်လေတော့ဒီကနေဒီတီကိုယူလိုက်မယ်အဲဆိုရင်မျိုးမကြတာတွေဘာတွေကနေရှိတတ်တယ်ပေါ့နော်ဒီကနေနည်းနည်းလေးလှသွားအောင်အဲ့လိုလေးလုပ်လိုက်ပါဒါဆိုရင်ဒီမှာtab လုပ်မယ်ဆိုရင်အောက်ရောက်သွားပါတယ်အဆင်ပြေမနေဘူးကြအဲ့လိုလေးတွေလုပ်လို့ရတယ်ဒါဆိုရင် draw ကနေဆွဲတာပေါ့နော် draw ကနေဆွဲဒါတော့တိတ်ပြီးတော့အဆင်မပြေဘူး Microsoft PowerPoint ထဲမှာဒီ Excel နဲ့ Microsoft Word ထဲမှာ draw အဆင်ပြေတယ်ကိုကြိုက်တဲ့ row column ကိုယူလို့ရတယ်ဆိုတော့အဆင်ပြေတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့spreadsheet ကပါလဲဒီ Excel နဲ့ရမှာပေါ့နော်ဆိုတော့အဲ့လိုလေးပေါ်လာပါတယ်ဒီကောင်လေးကိုရွှေ့လိုက်မယ်အခြေကိုချိန်ချင်းဆိုတော့သေးလေးနဲ့ပေါ်တယ်ပေါ့နော်သေးလေးနဲ့ပေါ်ပါတယ်အကောင်ကိုကျွန်တော်နည်းနည်းလေးချက်လိုက်မယ် PowerPoint file နည်းနည်းလေးချက်လိုက်မယ်ပြီးရင်ကိုကဒီ table တစ်ခုဖန်တီးခြင်းတဲ့အတွက်ဒီပုံကိုနှစ်ချက်နှိပ်မှသာလေးရမှာဖြစ်ပါတယ်အဲ့လိုနှစ်ချက်နှိပ်မယ်ဆိုရင်ဘယ်လိုပေါ်လာတယ်လဲဆိုတော့ဒီနေရာမှာပေါ်လာရမှာပေါ့နော်ဒီ Microsoft Excel ရဲ့ပုံစံလေးပေါ့နော်အဲ့လိုပေါ်လာရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်နည်းနည်းလေးချုပ်ပြီးတော့
ကြည့်ကြည့်ရအောင်နှစ်ချက်ကိုနှိပ်ပြီးတော့ကျွန်တော်နည်းနည်းလေးချက်ကြည့်ရအောင်ဆိုတော့ကျွန်တော်စီမှာပေါ်မလာဘူးဗျPowerPoint file ကိုတစ်ချက်ပိတ်ပြီးတော့ကျွန်တော်ပြန်ဆန်းကြည့်မယ်ပေါ်လာရမှာပေါ့နော် new ကိုထပ်ယူလိုက်မယ် new blank ကိုပဲယူလိုက်မယ်ဆိုတော့ insert ထဲကနေ table ထဲကနေ Excel spreadsheet ဒီကောင်ဘာဖြစ်လို့မပေါ်လာတာလဲဆိုတာဒီအပေါ်နားလေးမှာပေါ်လာရမှာပေါ့နော်ဘယ်လိုပေါ်မလာတာလဲဆိုတော့ကျွန်တော်ဆက်ကြောင်းလာတခြား PowerPoint file လေးကိုတစ်ချက်ဖွင့်ကြည့်လိုက်မယ်ဒီကောင်လေးပေါ့နော် password ခံထားတယ်1 2 3 4 5 6 7 8 9 0တစ်ချက်လေးဖွင့်ကြည့်လိုက်မယ် insert ထဲကနေ table ဒီကောင်လေးပေါ်မနေဘူးဗျnew slide ထဲကနေကြည့်ကြည့်မယ်Excel spreadsheetဆိုတော့ကျွန်တော်စီမှာပေါ်မလာဘူးခုနကတော့ကျွန်တော်စမ်းတော့ပေါ်လာသေးတယ်တကယ်တော့ဒီနေရာမှာဒီ Excel ရဲ့ဒီ ribbon တွေ tab တွေပေါ်လာရမှာပေါ့နော်ဒီနေရာလေးမှာအဲ့လိုပေါ်လာရမှာပါဒီလိုပေါ်မလာဆိုတော့ကျွန်တော်စီမှာပြလို့သိပြီးတော့အဆင်မပြေဘူးဗျဆိုတော့ကျွန်တော်ပိတ်လိုက်မယ်ထားလိုက်ပါတော့ဒီတိုင်းလေးပဲကျွန်တော်ပြလိုက်မယ်ဒါဆိုရင်ကျွန်တော် Microsoft Excel ရဲ့ပုံစံလေးဖြစ်သွားပါလိမ့်မယ်ထားလိုက်ပါတော့ကျွန်တော်မပြောပြတော့ပါဘူး table တစ်ခုပဲကျွန်တော်တို့ဖန်တီးကြရအောင်ဒီကနေကျွန်တော်ဒီ layout လေးကိုတစ်ချက်ပြောင်းလိုက်မယ် layout လေးကိုကျွန်တော်ခုနကတော့ဒီကောင်လေးကိုပဲယူလိုက်မယ် creating table in view the PowerPoint number item quantity price total ဆိုပြီးတော့ကျွန်တော်ရေးလိုက်တယ်အမှာပုံမှန်အတိုင်းပဲကျွန်တော်တို့နောက်ထပ် table တွေလို့ချင်း next ကိုနှိပ်လိုက်ပေါ့နော် next ကိုနှိပ်ပြီးတော့အဲ့လိုဒီ next term ဖြစ်နေပြီဒီ tab လေးကိုနှိပ်ပြီးတော့ထပ်ပြီးတော့တိုးလို့ရတယ်ပေါ့နော်အမှာnumber 1 item computer quantity တစ်ခု price က90,000 သိန်းtotal ဒီကောင်နဲ့ဒီကောင်မြောက်ပေါ့နော်ဒီကောင်နဲ့ဒီကောင်မြောက်လို့ရတဲ့ဟာဒီမှာရေးအဲ့လိုလေးတွေရေးလို့ရတယ် create လုပ်လို့ရတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့နောက်တစ်ခုကအရေးကြီးပါတယ်ဘယ်နေရာတွေမှာအသုံးပြုလက်ရှိတယ်ဥပမာကျွန်တော်တို့ကွန်ပျူတာဒီ company တစ်ခုမှာကိုကအယောင်းစရင်တယောက် accounting သမားတယောက်ပေါ့နော် accounting သမားတယောက်အနေနဲ့ကျွန်တော် presentation တစ်ခုလုပ်တော့မယ်ဆိုရင် insert ထဲကနေ insert ထဲကနေ insert ထဲနေဒီမှာဒီ text ပေါ့နော် text နေရာမှာအမှာ object ဆိုတာရှိပါတယ် object ဆိုတာရှိပါတယ်အဲ့ကောင် object လေးကိုနှိပ်ပြီးတော့ create new ကိုဖန်တီးလို့ရတယ်ဘာကိုထဲမှာလဲဒီ PowerPoint ထဲကိုဘာကိုထဲမှာလဲထဲမဲ့ဟာ Microsoft product ထဲဒီမှာအများကြီးရှိတယ်ပေါ့နော်အများကြီးရှိတယ်အဲ့ထဲမှာကျွန်တော်တို့Microsoft Excel ပေါ့နော် Microsoft Word ထားလဲထည့်လို့ရတယ်ပြီးတော့နောက်ထပ် PowerPoint slide တွေကိုလည်းထည့်လို့ရတယ်အမှာ PowerPoint Excel မှာ Excel chat တွေထည့်လို့ရတယ် Excel binary worksheet ကိုထည့်လို့ရတယ်
exit worksheet ပေါ့နော် worksheet လေးကိုထည့်ပြီးတော့လည်းဒီ create လုပ်လို့ရတယ်ပေါ့နော်အဲ့ဒါနေ create လုပ်မယ်ဆိုရင်ခုနကတော့အတိုင်းပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့ create မလုပ်ဘဲနဲ့ရှိပြီးသား data ကို importing လုပ်ချင်တာ importing လုပ်ချင်ဒီကနေလုပ်ပါ create from file ဆိုတဲ့ဟာလေးကိုနှိပ်ပါ browse ကိုနှိပ်ပါပြီးရင်ခုမှရှိတဲ့ဒီ Excel file ပေါ့နော် Excel file ဘက်မှာရှိတဲ့ကျွန်တော် Excel သင်ခန်းစာတွေကဒီကောင်လေးကိုကျွန်တော် link လုပ်လိုက်မယ် link လုပ်လိုက်မယ်ဆိုရင်ဘာဖြစ်မှာလဲ link မလုပ်ရင်ဘာဖြစ်မှာလဲ link လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဆိုကြပါစို့ဒီကောင်လေးပေါ့နော်ကျွန်တော်ဖွင့်ထားတာဆိုတော့ဒီအားလေးကိုဒီမှာအယောင်စရင်တစ်ခုရှိတယ်အဲ့မှာ report file တစ်ခုလုပ်ထားတယ်ဆိုကြပါစို့ဒီ Excel ထဲမှာreport table လေးတွေကျွန်တော်လုပ်မပြခဲ့ပါဘူးဒီ advanced Excel ထဲမှာလုပ်ပြမလို့ပေါ့နော်ဒီကအနှစ်ချုပ်ကိုဒီမှာ table တွေအများကြီးရှိတယ် table တွေအများကြီးရှိတဲ့ထဲမှာကျွန်တော်တို့ report လုပ်မယ်report လုပ်ရင် table ဒီလောက်လေးနဲ့ပေါ်တယ်ပေါ့နော်အနှစ်ချုပ်ပေါ့နော်အနှစ်ချုပ်လေးကိုကျွန်တော်တို့ report လုပ်ဖို့ table တစ်ခုစောင့်မယ်ဒီ report လုပ်ထားတဲ့ table လေးကိုကျွန်တော်တို့ဒီ Microsoft PowerPoint ထဲမှာထည့်ချင်တယ်ဆိုကြပါစို့တခုခုမှားနေခဲ့ရင် link ဒီကနေPowerPoint ပေါ့နော် PowerPoint နေ link လုပ်ထားမယ်ဆိုရင်ဒီကနေပြင်လိုက်ရုံနဲ့ဒီ Excel file တွေကနေပြင်တာနဲ့ဒီ PowerPoint ထဲမှာအလိုလိုပြင်ပြီးသားထွက်လာမှာပေါ့နော် link လုပ်ထားတယ်ဆိုရင်တော့ကျွန်တော် link ကိုလုပ်ထားလိုက်မယ်ဆိုတော့ဒီကောင်ကို open လုပ်လိုက်မယ်အဲ့လို open လုပ်မယ်ဆိုရင်တော့ဒီမှာအများကြီးရှိတာပေါ့နော်ဒီထဲမှာအများကြီးရှိနေတယ်ဆိုတော့အဆင်ပြေမနေဘူးဗျဘယ်လိုလုပ်မလဲဆိုတော့ select လုပ်ထားတဲ့ဟာပေါ်လာမှာပါဆိုတော့basic chat လေးကိုကျွန်တော် select လုပ်ကြည့်လိုက်မယ် select လုပ်ကြည့်ပြီးတော့ဒီကနေဒီကောင်ပြန်ဖြတ်လိုက်မယ်ပြန်ဖြတ်ပြီးတော့ object ဟိုလုပ်လိုက်မယ် browse ထဲကနေခုနကတော့နေရာပြန်သွားပါတော့ Excel file ဒီကောင်လေးပါဆိုတော့အစင်မပြေဘူးဗျဘာဖြစ်လို့လဲဆိုတော့ဒီကျွန်တော် Excel ထဲမှာအများကြီးဖြစ်နေလို့ပေါ့နော်အများကြီးဖြစ်နေလို့ကျွန်တော် new Excel လို့ယူကြည့်လိုက်မယ် new Excel လို့ယူပြီးတော့ခုနကတော့ဟာအလွယ်တကူ copy ယူလိုက်မယ် copy ယူပြီးတော့ဒီထဲမှာထည့်လိုက်မယ်ကျွန်တော်ဒီကောင်ကို save လုပ်လိုက်မယ် save Excel ထဲမှာမထည့်ဘဲနဲ့ browse ထဲမှာ download ထဲမှာထည့်လိုက်မယ် Excel file ဆိုတော့နာမည်ပေးလိုက်မယ်ဗျဆိုတော့ video ကတော့ရှင်းနေပြီဒီကနေ insert ထဲကနေ object ပေါ့နော် object ထဲကနေ create from ဒီကောင်လေးကိုကျွန်တော်တို့insert လုပ်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ခုနကဖန်တီးထားတဲ့အတိုင်းလေးရတယ်ပေါ့နော်အဲ့မှာဒီကောင်ကိုကျွန်တော်တို့ချက်ချင်းအဲ့လိုချိန်လို့ရတယ်အဲ့လိုလေးချိန်လို့ရတယ်ဒီကောင်ကိုပြင်ချင်ရင်ခုနက Excel ထဲမှာတွားပြီးတော့ပြင်နေပါလိမ့်မယ်အဲ့မှာကျွန်တော်ခုနကဖွင့်ထားတဲ့ဟာလေးကိုကျွန်တော်တစ်ချက်လောက်နေနေပြင်ကြည့်လိုက်မယ် Excel ကနေဖွင့်ပါနော်ဒီကောင်လေးကိုအမှတ်လေးကို49ကို90ဆိုပြီးတော့ပြင်ကြည့်လိုက်မယ် enter ဆိုတော့ save ပေါ့နော် save ဆိုတော့ဒီမှာပြောင်းမသွားသေးပါဘူးခုနကတော့ link မလုပ်ထားဘူးထင်တယ် link လုပ်ထားတယ်ဆိုရင်ခုနကတော့ဒီနေရာမှာ90အလိုလိုပြောင်းသွားမှာပေါ့နော်အဲ့လိုလေးတွေလုပ်လို့ရတယ်နောက်တစ်ခုကဘာလဲဆိုတော့Excel ထဲကကျွန်တော်တို့ data တွေကိုဒီတိုင်း ရိုး copy paste လဲလုပ်လို့ရတယ် copy လုပ်လိုက်ပါရိုး copy paste လုပ်မယ်ဆိုရင်ဘယ်လိုပေါ်လာမလဲအဲ့လိုပေါ်လာတယ်ပေါ့နော်ခုနကတော့အတိုင်းပဲပေါ်လာတယ်ဒါမဲ့သူ့မှာအားနည်းချက်တစ်ခုတော့ရှိတယ်ဘာလဲဆိုတော့ပုံအနေနဲ့ပဲပေါ်လာတာပေါ့နော်ဒီမှာဓာတ်ပုံအနေနဲ့ပဲပေါ်လာပါတယ်အဲ့ဒီလုပ်တော့ရတယ်ဒီကနေdelete လုပ်ပြီးတော့ဟိုထည့်တယ်လို့တော့လုပ်လို့ရတယ်ဒါမဲ့သူကဓာတ်ပုံစံလိုမျိုးကြီးထွက်တာပေါ့နော်ဟိုကဒီ table တွေကို
import လုပ်ချင်တာပဲဖြစ်ဖြစ်အစားထိုးချင်တာပဲဖြစ်ဖြစ်ခုနကတော့ Excel file ထဲကနေ insert ထဲကနေဒီ Excel file ပေါ့နော် Excel spreadsheet ထဲကနေလုပ်တာမှမဟုတ်ဒီ object ထဲကနေလုပ်တာပို့ကောင်းပါတယ်ဆိုတော့အစားထိုးတတ်မယ်လို့အားလုံးမျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်